Okay အခုဒီ basic networking tutorial 03မှာကျွန်တော်တို့ဒီ binary numbering system ကနေပြီးတော့ decimal numbering system ကိုပြောင်းတာလေးတွေတွေ့ကြည့်အောင် okay binary ဆိုလို့ရှိရင်ကျွန်တော်တို့ tutorial ပထမ previous tutorial မှာတော့ပြောခဲ့တယ် binary မှာ base ကဒီ2ပါတဲ့ကဏ္ဍတွေဒီ0နဲ့1ပဲပါတယ် okay decimal မှာဆိုလို့ရှိရင်0 1 2 3 4 5 6 7 8 9ထိပါဟုတ်ပြီနော် okay အဲ့တော့အခု example ဆိုပါတော့ကျွန်တော်တို့ဒီnumbering ဒီ binary system ကို binary numbering ကို decimal ပြောင်းကြည့်အောင်ဥပမာဆိုပါစို့1 0 1 1ဆိုပါ okay အဲ့ဒီဟာကိုကျွန်တော် decimal ပြောင်းမယ် decimal ပြောင်းမယ်ဆိုရှင်သူကဘယ်လိုတွေ့ရလဲဆိုရှင်သူကဒီမှာနောက်ဆုံး1011ရှိရ right ဒီနောက်ဆုံးဟာကို2 to the power 0နဲ့ညောင်း okay ညောင်းရမယ်ပြီးရင်2 to the ဒီကောင်ဒီ1ကို2 to the power 1ဒီကောင်ကို2 to the power 2ဒီကောင်ကို2 to the power 3 okay ဟုတ်ပြီနော်အဲ့တော့တွက်ကြည့်အောင် okay ဒီ2 to the power 0ဒီဘယ်လောက်ရလဲဆိုလို့ရှိရင်2 to the power 0ဒီ1 okay 1နဲ့ဒီ1နဲ့မြောက်တော့1 okay ပြီးတော့ပေါင်း2 to the power 1ဒီ2နဲ့1နဲ့မြောက်တော့2 okay ပေါင်း2 to the power 2ဒီ4နဲ့0နဲ့မြောက်တော့0 okay 2 to the power 3ဒီ8နဲ့1နဲ့မြောက်တော့8 okay ဒီကောင်ပေါင်းခြင်းဘယ်လောက်ရမလဲဆိုလို့ရှိရင်11ဒီ11ဒီ decimal okay ဟုတ်ပြီနော်အဲ့တော့ဒီ11 decimal ကို binary ပြန်ပြောင်းမယ် binary ပြန်ပြောင်းလို့ဆိုရှင်ကျွန်တော်ဘာရမလဲဆိုလို့ရှိရင်1011ဒီကောင်ရဟုတ်ပြီနော် okay အဲ့တော့ပြောင်းကြည့်အောင် okay 11 decimal ကို binary ပြောင်းမယ်ဆိုရင်2နဲ့စား okay 2 5ဒီ30ဘယ်လောက်ကျွန်းလဲ1ကျွန်း okay 2 2 4ဘယ်လောက်ကျွန်းလဲ1ကျွန်း okay 2 sorry 2 2 2ဘယ်လောက်ကျွန်းလဲ3ညကျွန်း okay အဲ့ဒါပြီးလို့ရှိရင်အဲ့ကောင်ဘယ်လိုယူရမလဲဆိုရင်ဒီအောက်ကနေယူဒီလိုယူဒီလိုရှိရင်1 0 1 1 yeah okay ဟုတ်ပြီအဲ့တော့နောက်တစ်ခုထပ်တွက်ကြည့်အောင် example 25 25 the decimal binary ပြောင်းမယ်ဆိုလို့ရှိရင်2နဲ့စားမယ်1 okay ဟုတ်ပြီနော်အဲ့တော့ဒီအောက်ကနေစယူမယ်ဆိုလို့ရှိရင်1 1 0 0 1ဟုတ်ပြီနော်ဟုတ်ပြီဒီကောင်ဒါဆိုဒါ binary ဒီ binary ကို decimal ပြောင်းလို့ရှိရင်25ရအောင်ဟုတ်တယ်မလား okay အဲ့တော့ဒီကောင်တွက်ကြည့်အောင်လေ1 1 0 0 1 okay ဒီကောင်ဘယ်လိုတွက်မလဲဆိုတော့2 to the power 0 2 to the power 1 only 2 to the power 2 2 to the power 3 2 to the power 4 right okay 2 to the power 0ဒီ1 1နဲ့1နဲ့မြောက်တော့1 plus ဒီကောင်တွက်ရင်0 plus
ဒီကောင်တွက်ကြည့်ရင်2 to the power 2 the 4 4နဲ့0နဲ့မြောက်တော့0 plus 2 to the power 3 the 8 2 to the power 4 the 16ဒီကောင်တွက်ကြည့်ဘယ်လောက်ရမလဲ25 okay here ဟုတ်ပြီနော် okay အဲ့လိုနဲ့ဒီ internet မှာ Google မှာရှာကြည့်ပါ binary to ဟိုမှာ binary to decimal conversion exercise decimal to binary conversion exercise အဲ့ဒီ exercise လေးတွေကို like ကိုယ့်ဘာကိုတွက်ကြည့်ပါ maybe tutorial exercise အခု20 30လောက်တွက်ကြည့်ပါပို့ပြီးတော့မြန်လာအောင်လို့ okay အဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့ဒီ IP address ကိုကျွန်တော်ဆက်ပြီးတော့ပြောကြအောင် alright thank you